ဦးငငယ်တုန်းကကျွန်တော်အဖိုးအဖွားများခဏခဏပြောဘူးတဲ့ဒါနာကြီးပုံမြင်လေးတစ်ပုဒ်ရှိတယ်အဲ့ဒါကတော့ဗာလဲဆိုတော့ကျွန်တော်တို့ကျွန်တော်မွေးဖွားတဲ့ရွာကလေးကလူငယ်လေးတယောက်ကြောင်းပဲအိုးတုန်းကတဲ့ဂျပန်ခေတ်ကြီးမှာစစ်တေဖြစ်ကြပြက်ကြဆိုတော့စစ်ပြေးကြရင်လည်းမိသားစုတစုဟာစင်းစင်းရဲရဲဖြစ်သွားတယ်ဘယ်လောက်ထိစင်းစင်းရဲဖြစ်သွားလဲဆိုတော့အရင်တော့လယ်ရီပိုင်းယာရီပိုင်းကနေပြီးတော့သူတစ်ပါးရဲ့လယ်မှာသူရင်းကားလယ်လုတ်သူဖြစ်လုတ်ပြီးတော့ရက်တရတဲ့အထိမိသားစုကဆင်းရဲသွားတယ်အဲ့လိုနဲ့မိသားစုဆင်းရဲသွားတဲ့အချိန်မှာကလေးလေးတယောက်မွေးဖွားတယ်ကလေးလေးကလည်းအိမ်မက်ထူးအိမ်မက်ဆန်းနေမက်ပြီးမွေးဖွားတယ်အဲ့ကလေးလေးမွေးဖွားတော့အဲ့ကလေးကအယံနို့စားတယ်အယံအော်တယ်အယံငိုတယ်မိဘတွေကစားစရာမရှိပါဘူးဆိုတော့ကြတယ် तू ကနို့မဆူပါလို့เนาะ तू ကအော်ဟင်းငိုကြွေးအဲ့လိုမျိုးတွေဖြစ်တဲ့အချိန်မှာတဲ့အခါတစ်ပါးမှာအဲ့ရွာကိုသူတော်စင်တစ်ပါးเนาะခကြီးလိုင်းနဲ့ရောက်လာတယ်အဲ့ရွာထဲရောက်လာရောက်လာတော့အဲ့ဒီကလေးလေးငိုတန်လဲကြလဲကြအောင်အော်ဒီကလေးရှိနေတာကိုဒီမိသားစုဆင်းရဲနေပါလားဒီမိသားစုဟာဒုက္ခရောက်နေပါလားဆိုပြီးတော့အဲ့ကလေးလေးကိုမောင်ဖိုးဝါလို့နာမည်ပေးသွားတယ်အဲ့လိုမောင်ဖိုးဝါလို့နာမည်ပေးခြင်းနဲ့အတူဘယ်လိုနမိတ်လဲဖတ်သွားလဲဆိုတော့မောင်ဖိုးဝါရောက်လာပြီပဲတဲ့သင်တို့မိသားစုဝဝလင်လင်စားကြတော့တောက်ကြတော့ချမ်းသာကြတော့သူတစ်ပါးကိုကျွေးမွေးကြတော့လို့မှားပြီးတော့မောင်ဖိုးဝါလို့ကမွန်းတက်သွားတယ်အဲ့ဒီမောင်ဖိုးဝါလေးလို့မောင်ဖိုးဝါလေးလို့စခေါ်တဲ့နေ့ကနေစပြီးတော့အဲ့ဒီမိသားစုကအလိုလိုအရှံအပယ်ကြီးစားတော့ကအလိုလိုလေးပြည့်စုံလာအဲ့လိုပြည့်စုံရုံနဲ့မဟုတ်ဘဲနဲ့တောက်ရုံမှလည်းထုံးလေးနဲ့ဝါလေးတစ်လုံးရေးသွားတယ်တဲ့မောင်ဖိုးကဒီနေ့ဒီမှာဝဝလင်လင်ရှိကြတော့ဆိုဝါလေးတစ်လုံးရေးသွားတယ်အဲ့ဒီဥစ္စာကိုကျွန်တော်အဖိုးတွေဖွားတွေကကျွန်တော်တို့ရွာမှာကျွန်တော်တို့ငယ်စဉ်ခါကတောက်ရုံမှာဝါလေးတစ်လုံးရေးထားတယ်အဲ့ဝါလေးတစ်လုံးကိုရေးထားတယ်အဲ့လိုရေးထားတဲ့အတွက်ကျွန်တော်အဖိုးအဖွားတွေလည်းလဲနဲ့ရနဲ့ချမ်းနဲ့ဥယင်းနဲ့ပြည်ပြဝဝတာတာရင်ဟာချမ်းရမ်းတာတာစားရတော့ရတယ်အဲ့လိုနဲ့ကျွန်တော်တို့လည်းပဲဘင်းရင်ဟောဟောတဲ့အခါမှာဘင်းရင်ဟောကန်မှန်မှာဝါလုံးလေးရေးထားတယ်ဝါပြောတာရတဲ့ဓာတ်ပြည့်စုံတဲ့ဓာတ်ဝါတဲ့ဓာတ်ပေါ့နော်အဲ့လိုလေးရေးထားတယ်အဲ့လိုရင်းရနေပြီးတော့ဂမ်မီယာနဲ့ပတ်သက်လို့ဘင်းရင်နဲ့ပတ်သက်လို့ပညာရဲ့သင်ကြားတဲ့ချိန်မှာအဲ့ဒီဝါတစ်လုံးနဲ့ပတ်သက်တဲ့ပညာကံတစ်ခုကိုလည်းသင်ကြားရတယ်เนาะဒါကြောင့်မလို့ဒီနေ့ညဟာဒီဝါတလုံးနဲ့ပတ်သက်လို့ကန့်ကူလက်လက်သင်ကြားပေးခဲ့ကြတဲ့ငဲဆရာဆရာမအပေါင်းတို့ကိုလည်းဒီနေ့အားနေပြီးတော့ကျွန်တော်ဥဒေရှိခိုးရိုးသေးစွာကြောပါတယ်ထို့အတူဒီလိုဗင်းဆရာတယောက်ဖြစ်အောင်ကုသင်ကြားပြသဆူဆူမပေးခဲ့တဲ့ကျေးဇူးအနန္တရှိတဲ့အဘမင်းသိန်ခါနဲ့ဆရာစီယွန်တို့ကိုလည်းဒီနေ့အားနေပြီးတော့ရိုးသေးစွာရှိခိုးပါတယ်ထို့ပြင်ဒီနေ့ညပြောပြမယ်ဒီကစကားလက်ဆောင်နဲ့ပတ်သက်လို့နော်ဝါတလုံးနဲ့ပတ်သက်တဲ့ကိစ္စအတွက်အဆောက်အအုံများပညာရကိုထိမ့်သိမ့်ခဲ့တဲ့ဆရာအဆုစုများတင်ဆရာမြင်ဆရာကြားဆရာများကိုလည်းကျွန်တော်ပြန်ပြီးတဆင့်ပြန်လည်ပြောပြတဲ့အခါမှာအမှားယွင်းအပြစ်နာစာရှိရင်ကျွန်တော်မသိနားမလည်တဲ့ကလေးငယ်တယောက်လိုသတ်မှတ်တော်မူပြီးပညာရှင်ပေါင်းပုဂ္ဂိုလ်လူပုဂ္ဂိုလ်များပေါင်းခွင့်လွှတ်ကြပါလို့ဥစွာဗနာမနှစ်ဖူးမြေဆိုင်ရှိခိုးတောင်းပန်ပြီးဒီစကားကိုပြောပါတယ်နော်အဲ့တော့ဝါတလုံးဟာလူတယောက်ရဲ့ဘဝအတွက်အရေးကြီးတယ်ဘလို့ရေးကြည့်လဲเนาะဝါတလုံးဆောင်အိုတော်မစင်းရဲ့ပေါ့เนาะကျွန်တော်အဖိုးဆိုခဏခဏပြောတယ်ဝါတလုံးတော်အိုတော်မစင်းရဲ့အိမ်ရှိမှာဝါရေးထားกว่าအိမ်ဆောင်ဦးမှာဝါရေးထားกว่าအိမ်ကတော့ရေးဦးမှာဝါရေးထားกว่าဝါလေးရေးထားတယ်အဲ့လိုနဲ့ကျွန်တော်တို့ကဂမ်မီယာနဲ့ငငယ်တွေကထိစပ်ခဲ့တယ်အဲ့လိုထိစပ်ရင်နဲ့ဂမ်မီယာပညာသင်ကြားတော့အဘမင်းသိန်းခါတို့ဆရာစင်ယောင်ဒီတို့စီမှာပညာသင်ခွင့်ရတဲ့အခါအဘတို့ဆရာပညာရတဲ့အခါမှာပထမဘိုးဘိုးအောင်အကြောင်းကခန်းခန်းနာနာပါလာဝိဇာလောကထဲမှာပထမဘိုးဘိုးအောင်ဆိုတာအထင်ရှားกว่าပထမဘိုးဘိုးအောင်ဆိုပြည်ရမှာထွက်ရပေါက်တယ်ပထမဘိုးဘိုးအောင်ဆိုတာအထင်ရှားပဲတဲ့အဲ့တော့အဲ့ဒီပထမဘိုးဘိုးအောင်ကတငယ်ချင်းเนาะတငယ်ချင်းဘရင်ကိုပညာပြခြင်းတော့မင်းနဲ့ငါ့ကိုတတ်ဖို့လို့မကြိုးစားနဲ့ဟုတ်နဲ့ငါရေးတဲ့ဝါလေးတစ်လုံးပဲမင်းဖျက်ချည်စမ်းမအောင်กว่าဆိုပြီးတော့အဲ့ဒီဝါလေးတစ်လုံးကိုနန်းတော်နိုင်ငံမှာထုံးနေရေးပြန်တော့ဘရင်ကဖျက်ဆန်းဆိုမူမတရားပိတ်ဖျက်လိုက်ရင်ဝါတလုံးဖြစ်လာရင်ဝါနှလုံးဖြစ်သွားတယ်။အဲကြောင့်တိုးတဲ့ပွားတဲ့ဓာတ်တိုးလာတဲ့ပွားလာတဲ့ဓာတ်ဟာဘိုးဘိုးအောင်ရဲ့ဝါတလုံးမှာဝါတလုံးဓာတ်ရှိတယ်ပေါ့နော်။အဲကြောင့်တိုးလာပွားလာရင်မနေ့ဘိုးဘိုးအောင်ဝါဖြစ်တယ်လို့ပဲဟေးတိုးလာတယ်ပွားလာတယ်ဟာပေါ့နော်။ပြောလို့ပြောတာရှိတဲ့အထိဝါတလုံးရဲ့ပါဝါရှိပါတယ်။အဲ့တော့ကျွန်တော်ဒီကိုဗစ်ကာလဖြစ်တဲ့အခါရောက်တော့ကျွန်တော်အဲဝါလုံးလေးတစ်လုံးအကြောင်းကြာကြာနာနာရှည်ရှည်လျားလျားရှင်းစဉ်းစားမိတယ်။ရှည်ရှည်လျားလျားလည်းတွေးမိတယ်ရှိရှင်ရလာကျေးဇူးအနန္တရှိရာကိုသိတယ်အဲ့တော့အဲ့ဒီအကြောင်းအရာတွေကိုဒီလိုအချင်း
ဒီလိုအချိန်လေးအတွင်းထဲမှာပြောရတာအတူချုပ်ပြီးပြောရတာပေါ့နော်အဲ့လိုအဲ့လိုမျိုးဝါအကြောင်းကိုစီစဉ်နေရရှင်းမြင်ရနေစဉ်းစားမြင်ရနေပြီးတော့လွန်ခဲ့တဲ့ဝါရင်းကာလထောက်ချောက်တစ်ခုလုံးဝါလုံးလေးနဲ့ပတ်သက်ပြီးအဋိဌာန်ကျင့်တယ်အဲ့တော့အဋိဌာန်ကျင့်တယ်လို့ပြောရင်ကြီးကြီးကျယ်ကျယ်စကားဖြစ်ပါတယ်တကယ်တော့ထမင်းစားတဲ့ကျွေးပကံလေးမှာဝါလေးရေးပြီးဖျောင်းနိုင်မီးထွန်းပြီးတော့ဖျားရှိခိုးတယ်အိုးဗျာဘေဒင်ကန်းနေလဲပိတ်ထားနော်ကို့မှာဂျင်းနေကြတဲ့နော်ကုကေယာမရှိကုစရာမရှိလောင်ရံမရှိတဲ့အချိန်မှာအော်ကျွေးမမွေးမလူတို့ကူညီပေးမဲ့သူတို့သူ့အလိုလိုသူ့အလိုလိုလေးပေါ်လာတယ်ထူးထူးခြားခြားပေါ့နော်ပေါ်လာတယ်ဘေဒင်လည်းမဟုတ်ရပါဘူးဘာမှလည်းမလုပ်ရပါဘူးတယ်လီဖုန်းလည်းပိတ်ထားပါတယ်ပရိရေစိတ်နေပါတယ်ဒီဝါလုံးလေးပဲမီးထွန်းနေတယ်ဆိုတဲ့အချိန်မှာကျွေးမွေးတဲ့သူပေါ်လာတယ်အဲ့လိုရင်မဟုတ်ဘူးအဲ့တော့ကိုကကိုနဲ့တိတယ်ကျွမ်းတဲ့လူတွေလည်းဟဲ့လူတွေဝါလေးရစ်ပြီးမီးထွန်းမှလားဟဲ့ဆိုဒီလူတွေလည်းပြည့်ပြည့်စုံစုံဖြစ်လာတယ်။အဲအဲ့ဒီဝါလုံးရဲ့ဝါတဲ့ဓာတ်တိတဲ့ဓာတ်နော်ဘလောက်စွမ်းလဲဆိုတာတွေကကိုကိုတိုင်းစူးစမ်းအားထုတ်ကိုကိုတိုင်းကြင့်ကြံပွားများကြည့်မှတကယ်သိမှဖြစ်တယ်။အဲ့တော့လပြည်ညလပြည်နေဆိုတာလကြီးကဝါလုံးကြီးကိုပြည့်သွားတဲ့အချိန်ပဲ။ဒါကြောင့်မလို့လပြည်နေကပြည့်ဝတဲ့ဓာတ်ပြည့်တဲ့ဓာတ်ဝါတဲ့ဓာတ်အပြည့်ရှိတဲ့နေဖြစ်တယ်။ဒါကြောင့်လာပြည်နေကိုနေထူနေမြဖြစ်နေ၃တတ်မှတ်ထားတယ်ပေါ့နော်အခုလည်းပဲနတော်လာပြည်နေဆိုတာနတ်တွေရောကုညီနိုင်တဲ့ဝိုင်းဝန်းနိုင်တဲ့ပြည်နိုင်တဲ့ဝါနိုင်တဲ့နေဖြစ်တဲ့အတွက်လူမဆွမ်းနတ်မကိုကဘာမှမလုံးနိုင်ရင်တောင်နတ်တွေကမပါစေကုညီပါစေဆိုပြီးမနှက်ဖန်ကြရင်နတ်နတ်သီးတွေနဲ့ကျွန်တော်တို့ကြောဝဲထိုးပြီးတော့နတ်တွေဝတာတွေရဲ့ကောင်းမှုနတ်တွေအားလုံးပင့်ဖိတ်ပြီးတော့ပစ္စေကဗုဒ္ဓဖခင်အဆုစုတို့ကိုရည်စူးပြီးတော့နတ်နတ်သီးစွန်းနတ်နတ်ဖြော်ရည်နတ်နတ်ယူလို့နဲ့စွန်းတော်ကတ်တဲ့ကုသိုလ်ဝဲလုံးမှဖြစ်တယ်အဲ့တော့အဲ့လိုဝါလုံးလေးတစ်လုံးကနေဘိုးဘွားကနေဘယ်ထိရောက်သွားလဲဆိုတော့ဝါကိုလုံးကာရာဆိုတာကိုရောက်သွားတယ်ဝါကိုလုံးကာရာဝါကိုလုံးကာရာရွတ်ပြမယ်ဆိုရင်ဝရဗုဒ္ဓောဝရဓမ္မောဝရသံဃောဝရိတ္တောဝရစေတောဝရံဒီတုဝရေဟိမေဝရံဝရံဆိုတော့ဝါကိုလုံးကာရာပဲเนาะကျွန်တော်2020တနှစ်လုံးကျိန်ဖန်များစွာဘလောက်ရွတ်မှန်းမသိရွတ်တဲ့ကာရာဝါကိုလုံးကာရာပဲဟောဘလောက်တောင်ရေလို့မရဘူးဘာလို့ရွတ်တာလဲဆိုတော့လာဇန်တရက်နေမှာဝါကိုလုံးကပရိဒပတ်လာဇန်2ရက်နေမှာ2ပတ်လာဇန်3ရက်နေမှာ3ပတ်လာဇန်4ရက်နေမှာ4ပတ်လာဇန်5ရက်နေ5ပတ်အဲ့လိုပရိပတ်ကိုတိုးပြီးစိတ်လာတာကျွန်တော်အဲ့ပရိတွေနဲ့အဲ့ဝါကိုလုံးကာလနဲ့ပရိနဲ့ဟိုနော်ဝလစီလဲနေလို့ပြောရမှာမဟုတ်ဟာလဲနေတာပဲအဲ့ဝါကိုလုံးနဲ့ခြာနေတာအဲ့ဝါကိုလုံးရဲ့အထောက်ပံ့လဲအလုံးကိုစမ်းကြဲတယ်ဝါစကြဝဠာတစ်ခုပဲအဲ့လိုဝါကိုလုံးရွတ်တဲ့အခါမှာအဋိဌာန်ပြင်းပြင်းထန်ထန်လုပ်တဲ့အခါမှာအမြမမီမြောက်ဖျားလူတွေကလည်းဘယ်မှမသိပဲကိုနဲ့ဆက်သွယ်ရတယ်။ဟိုးတောင်ပြားဟိုးအစွန်ပြားဟိုးကပဟိုဘက်တချမ်းအဲ့လိုမျိုးဆက်သွယ်ရတယ်။ဒီစကားကြွားဝါပြောတာမဟုတ်ဘူးနော်။ပတ်စံတော့တပြားမှတောင်းတာလည်းမဟုတ်ဘူးရတာလည်းမဟုတ်ပါဘူး။ဒါပေမဲ့အဲ့လူတွေကကိုမြစ်တာတက်တယ်။ကိုကိုမြစ်တာတွေပို့လာတယ်။မြစ်တာတက်ရတယ်။ဆရာကအဆင်ပြေရလားနေကောင်းပါစေနော်။ကျမ်းမာပါစေဆရာရဲ့။အဲ့မြစ်တာတက်တယ်အဝေးရက်နေအဲ့ဝါဆက်ကြဝရအနှံ့လှိုင်းခတ်လာတယ်။အဲ့လိုနဲ့ခတ်လာပြီးတော့ရက်တီလာနိုင်တယ်ပေါ့နော်။ဒီလိုခက်တဲ့မှာအဲ့တော့ကျွန်တော်လည်းနှီးစတဲ့လူတိုင်းဝါကိုလုံးကာရာရွတ်နော်ဝါကိုလုံးကာရာချအဲ့လိုမျိုးတွေပြောပြအပြစ်တယ်အဲ့လိုပြောပြရင်ကနေပြီးတော့ကျန်းကန်နေတဲ့မှာပညာသင်ကြားခဲ့တဲ့ကအဘာမင်းသင်္ခါတို့ဆရာဇင်ယောနီတို့ကျေးဇူးနဲ့သင်ကြား권ရခဲ့တဲ့ဝါဆက်ကြဆိုတဲ့အစီရင်လေးတစ်ခုကကိုယ့်စီမှာအဲ့ဒါရှိတယ်အဲ့တော့ရှိတော့အဲ့ဝါဆက်ကြကိုဘယ်လိုရေးလဲဝါဆက်ကြကိုစီရင်ဘယ်လိုစီရင်လဲဘယ်လိုလေးမြန်လုပ်ရင်အကောင်းဆုံးဖြစ်မလဲဆိုပြီးတော့ကျွန်တော်ဝါဆက်ကြအစီရင်လေးတွေနဲ့စမားလေးတွေလုပ်တယ်အဲ့လိုလုတ်တဲ့စမားလေးတွေကိုလည်းပဲကိုတယောက်တည်းမသုံးပါဘူးပရိသတ်အားလုံးကိုလက်ဆောင်ပေးတယ်ဒါဝါဆက်ကြရဲ့အစီရင်လေးရဲ့လက်ဆောင်အလဲကမဝါလေးနဲ့ခုနကဝရဗုဒ္ဓဝရဓမ္မဝရတန်ခေါဝရိသတ်ရောဝရစီတော်စသည်ဝါကိုလုံးကာရာကိုအင်းစံသွင်းထားတဲ့ဝါဆက်ကြအစီရင်ဝါဆက်ကြအစီရင်ပေါ့နော်ဝါဆက်ကြအင်းပေါ့အဲ့ဝါဆက်ကြအင်းလေးကအဲ့ဒါလေးကိုရင်မွှေးလေးစွတ်ရင်မွှေးလေးစွတ်လိုက်ပြီးတော့တင်းနာနေကြလက်နဲ့ပေါ့အိုးပြစားစရာလေးတွေရောက်လာတယ်ဗျကိုစားကျင်တာလေးတွေပတ်စံလေးနေနေပေါ်ပတ်စံလေးတွေရောက်လာတယ်နော်ဘယ်လောက်ထိစမ်းကြယ်လဲဆိုတော့ဒီချင်းလို့တတလွတ်တံပေါက်လေးများစားရင်တံပေါက်ဆိုင်ကလည်းပိတ်ထားတံပေါက်သွားဖို့တော့မရှိပတ်စံရှိတော့ဝယ်ဖို့ခက်တဲ့အချိန်ဒါလေးပွတ်တယ်ဟွာတဲ့ဆရာရဲ့ချွေတကုံဖေးရလည်းပိတ်ထားတယ်တဲ့ရက်ကပါလာအမေမေတော်ကြီးကိုတံပေါက်ဆုံးကတ်ချင်လို့မကတ်တတ်လို့တဲ့အဲ့ဒါဆရာကတ်ပြီလို့ရမလားတဲ့ကျမဒယ်လီဘာရီနဲ့ဆရာပီရင်ကောင်တံပေါက်ပို့လိုက်မယ်တဲ့ဒီလိုမျိုးကိုထူးဆန်းတဲ့ဝါဒီလိုမျိုးကိုထူးဆန်းတဲ့ဝါပြောတာရစီတဲ့ဓာတ်ဝါတယ်ပေါ့ဗျာစားတော့ရဝဝလေးနဲ့စားရတယ်ပေါ့နော်။ဘာလို့ရှင်လဲပြည်ပြဝဝဖြစ်တယ်။ဥပမာနနတ်သီးမနေ့ကအေးဈေးရလည်းမဖွင့်လာပြည်ရက်နဲ့ဒီလိုနနတ်သီးမျိုးငါလူချင်းနဲ့အရေးအတွက်ပြည်ပြပါမလားပြည်ပြဝဝလုံးလို့ရပါမလား။အော်လှူတဲ့သူက
အလှူခံတာမဟုတ်ပါဘူးယူသားစွာပြောတာအလှူကိုမခံတာဒါပေမဲ့ဘယ်လောက်လူတာလဲဘယ်နှလုံးလူတာလဲဘယ်အချိန်ရောက်အောင်ပို့ရမှာလဲအဲ့လိုနဲ့တယောက်တူတဲ့လူရှင်တွေနဲ့ငနတ်သီးတွေအများကြီးရသွားတယ်ကျေးဇူးတင်ပါတယ်ဒီဘောမျိုးကမချူချူမိသားစုလဲဘဝတသက်တာလုံးပြည့်ပြည့်ဝဝနတ်ကောင်းနတ်မြတ်တွေမဆပါစေလို့လည်းမေတ္တာပို့ပါတယ်နော်ကဲအဲ့တော့ဒီအကြောင်းအရာတွေပြောပြရင်ရှီလျားထွေပြားတထောင်တညဇလံများဖြစ်သွားမယ်အဲ့တော့အဓိကပြောချင်တာကဝါတလုံးကတကိုးကြီးတယ်ကျွန်တော်တို့ဘဝစာတန့်အောင်စခဲ့ရတာဝါလုံးလေးနဲ့စခဲ့ရတာကျေးဇူးအနန္တကဝါလုံးလေးတစ်လုံးပေါ်မှာရှိတယ်အဘမင်းသိန်းခါဟာအုံလေးတစ်လုံးနဲ့ဘဝမှာအများကြီးအထောက်ပံ့နေဖြစ်သွားတယ်အဲ့လိုပဲဝါလေးတစ်လုံးနဲ့ဘဝမှာအများကြီးအထောက်ပံ့ဖြစ်နိုင်တဲ့အကြောင်းတွေနမိတ်တွေအများကြီးလည်းရှိတယ်ဒါကြောင့်မလို့နံပါတ်1ကိုယ့်အိမ်မှာစံအိုးတို့ CO တို့ပေါ့နော်ပတ်စံထားနေတယ်ဆိုဝါလေးရေးထားပေါ့နော်ဝါလေးရေးထားအဲ့ဒါဆိုအဲ့နေရပြည့်ပြည့်ဝဝဖြစ်တယ်ပေါ့နော်နောက်တစ်ခါအဲနော်တောက်ရီအိုးမှာငငယ်တော့ကျွန်တော်တို့အိမ်ကရေးခဲ့တာပေါ့နော်အဲ့တော့တောက်ရီအိုးတို့အဲ့လိုမျိုးနီးစပ်တဲ့နေရရေးထားပေါ့ထမင်းစားကမြင်တဲ့နေရဝါတလုံးရေးထားပေါ့နော်တိုင်လုံးတော့ရှောက်မြင်နေအောင်ပေါ့တော့ကြဆရာခန့်ကျော်စောနဲ့သိပြီးမှသူတို့အိမ်တိုင်လုံးဝါလေးပဲပြုံနေရပဲဖြစ်ကုန်မယ်နော်ကိုယ့်ရဲ့တားအသေးပေါ့ကျွန်တော်မိတ်ဆွေများကိုတခုလေးမေတ္တာရဲ့ခံကျင်တယ်အဲ့ဒါဘာလဲဆိုတော့လောဘပဲကျွန်တော်မိတ်ဆွေတွေကတချို့ပေါ့နော်အကုန်လုံးတော့မဟုတ်ပါဘူးတချို့တော့တိတ်လောဘကြီးတာဘလို့လောဘကြီးလဲဆိုကျွန်တော်ပြောပြီးဆိုရင်အသေးအံလုတော့တာအဲ့တော့တချို့ကိစ္စတွေကလောဘတကြီးကြီးလို့ပြောလုလို့လဲဖြစ်တာမဟုတ်ဘူးနော်ကျွန်တော်တို့ဒီမှာအားထုတ်ရတဲ့အရှင်အဟုန်ရှိတယ်ကံအကြောင်းတရားရှိတယ်ဖြစ်ဖို့ဖြစ်လဲရှိတယ်ကျွန်တော်စူးစမ်းခဲ့တာလဲဘေးရင်ဟောတာနှစ်ပေါင်းများစွာမနှဲမှမနှဲတာဒါပေမဲ့ဘဝလဲလှုပ်လာခဲ့တာလဲမနှဲမှမနှဲတာဒါပေမဲ့အကျိုးပေးချိန်နဲ့အကြောင်းတိုက်ဆိုင်တဲ့အချိန်ရောက်တော့ကျိုးစားထားတဲ့အားထုတ်ထားတဲ့ခါကြီးအလုံးကဖြစ်သွားတာပဲဖြစ်သွားတာပဲပေါ့နော်အဲအဘပြောပြဘူးတဲ့အဘမင်းသိင်္ဂါပြောပြဘူးတာဆိုအရဟံလေးပဲပရိစိတ်ပြီးဝိစာဖြစ်သွားတဲ့တိုက်ကြီးရနော်ပုပ်ကိုတပားအကြောင်းဆိုအတော်စိတ်ဝင်စားဖို့ကောင်းတယ်အတော်ဟောအရဟံလေးပဲလို့ပေါ့လို့မရဘူးပေါ့နော်အရဟံလေးပဲလို့ပေါ့လို့မရဘူးအဲ့လိုပဲဝါလေးတစ်လုံးပဲကွာဆိုပေါ့လို့မရဘူးအဲ့တော့ကြောင့်ဝါဟာကန့်ကူလက်လက်ငငယ်တဲ့ကဘဝကိုစခဲ့ရတဲ့ဝါလုံးလေးပဲအဲ့တော့ကျွန်တော်တို့ဝါလုံးလေးနဲ့စမရေးတဲ့နီးလေးကိုဒီနေ့ညပြောပြပေးမယ်နော်အဲ့တော့ရေအိုးမှာရေးဗာနဲ့ရေးပေါ့ဗျာထုံးနဲ့ရေးမြေယူခဲနဲ့ရေးကော်ရက်ရှင်ပင်ကအဖြူနဲ့ရေးပေါ့နော်ဘာလို့ဆိုတော့ပထမဘိုးဘိုးအောင်ကဘဝကအဖြူဓာတ်ကိုနော်အဖြူလေးနဲ့ရေးပေါ့အဲ့တော့ကျွန်တော်ပထမဘိုးဘိုးအောင်ရဲ့ခုနပြောတဲ့ဝါဆက်ကြဆိုတဲ့အစီရင်လေးအဲ့ဒါလေးကိုရေးပုံရင်းနေလေးပြမယ်ဘာကြောင့်လဲဆိုတော့ဆရာတဲ့အဲ့ဒါရင်းနေတော့ဆရာသိလို့လားတဲ့ဟောကျောက်ကသိပါတယ်ပေါ့အာသိရင်ဆရာတောက်တဲ့သိတယ်မလုံးနဲ့လေးတဲ့ကျွန်တော်တို့လည်းပြောပြအောင်တဲ့အဲ့လိုဒီရင်းကြီးကိုဓမြတိုက်ထားကြတဲ့เนาะကျွန်တော်မိတ်ဆွေရင်းနေလဲပဲဒီနေ့ညဒါလေးကြည့်ပြီးကျင့်တတ်တော်မူကြပါစေတဲ့เนาะကဲကိုကြီးပြပါဦးရိုက်ကူပို့လို့ဒါတော့ဝါဆက်ကြဆိုတဲ့เนาะအစီရင်လေးအဲ့ဒါလေးရေးသားဖို့လို့အတွက်ကျွန်တော်တို့ကဘာလို့ရလဲဆိုတော့ဒီမှာအလဲကောင်မှဝါရေးဖို့လို့အတွက်စဝိုင်းနေတဝိုင်းအရင်လုံးမယ်လွယ်တယ်နော်အဲ့ဒါအဝိုင်းနေတဝိုင်းလုံးမယ်အဲ့ဒါပြီးသွားရင်ကျွန်တော်တို့ကမပထမဘိုးဘွားအောင်ယူသေးစွာရှ िख ို့ပါကြီးဖျားပို့ပို့ပါလည်းပဲစီစဉ်တာပါဟိုကျွန်တော်မှာတင်းမင်းထန်ထန်ဘာမှနော်ဘာရင်းလန့်ဘာညာမရှိဘူးဒါရှေ့စရာကြီးလည်းဒီလိုပဲဘာရင်းများစီနေတော့မှားသွားတာပဲနော်အရင်ဆုံးဝါလုံးလေးတစ်လုံးရေးလိုက်မယ်ဝရဗုဒ္ဓဝရဓမ္မဝရတန်ခေါဝရိသရောဝရစီရောဝရံတိတုဝရိမေဝရံဝရံပြီးပြီအဲ့ဒါပြီးရင်ကျွန်တော်တို့နေသင်္ကေတလိုမျိုး၈ခုတတ်မှတ်လိုက်မယ်နေသင်္ကေတလိုမျိုး၈ခုတတ်မှတ်လိုက်မယ်နော်၈ခုတတ်မှတ်ပြီးတော့ကျွန်တော်ကဒါဆိုရှေ့ရအဲ့လို၈ခုတတ်မှတ်ပြီးတဲ့ဒီနေရာလေးမှာဒီကနေစမယ်အဲ့လိုစရင်၄ခုမြောက်မှာဒီအဝိုင်းတစ်ခုသွားမှာ၄ခုမြောက်ကိုသွားမယ်နော်ဒီမှာရေးပြပြီနော်1 2 3 4 4ခုမြောက်သွားပြီเนาะနောက်တနေရာထပ်သွားမယ်သူ့ကိုလည်း4ခုမြောက်သွားမယ်ဆို1 2 3 4ခုမြောက်ဒီကိုရောက်မယ်เนาะအဲ့ဒါကြီးထောက်ထားမယ်ထောက်ထားပြီးရင်ဒီတိုင်းဝိုင်းမယ်ဟုတ်ပြီကဲအဲ့တော့ရင်ကျွန်တော်တို့ကဘယ်ထိရောက်သွားလဲနှစ်ခုရှိသွားပြီเนาะနှစ်ဝိုင်းဝိုင်းပြီးသွားပြီနောက်တစ်ဝိုင်းထပ်ဝိုင်းမယ်ဒီကိုရောက်ပြီဒီကနေစရင်မယ်1 2 3 4ဒီမှာ4ခုမြောက်เนาะတစ်ဝိုင်းလိုက်မယ်ဟုတ်ပြီနောက်ကပြီးရင်ဒီထိရောက်ပြီးသွားပြီเนาะကျွန်တော်ပြီးရင်ဒီကိုရောက်ပြီဒီရောက်ဒီကနေရေးမယ်1 2 3 4ဒီထိเนาะကဲဝိုင်းလိုက်မယ်အဲရောက်ဒီရောက်ပြီးတော့ကျွန်တော်ဒီကိုဆက်ရောက်သွားပြီเนาะထပ်ဝိုင်းမယ်1 2 3 4ဒီထိဝိုင်းရမယ်เนา
ဒီဝိုင်းလိုက်ပြီဒီဝိုင်းပြီဆိုကျွန်တော်ဒီရောက်ပြီเนาะဒီကနေစဝိုင်းမယ်1 2 3 4ဒီထိဝိုင်းရမယ်เนาะဒီထိဝိုင်းလိုက်ပြီဒီထိရောက်ပြီဆိုကျွန်တော်ဒီထိဆက်ရောက်ပြီဒီကနေဆို1 2 3 4ဒီထိဝိုင်းရမယ်เนาะအဲ့ဒီဝိုင်းပြီဆိုကျွန်တော်ဒီရောက်ပြီဒီထက်ဝိုင်းမယ်1 1 2 3 4ဒီထိရောက်မယ်เนาะဟုတ်ပြီအဲ့တော့ကျွန်တော်စတဲ့နေရာပြန်ရောက်သွားပြီရှေးဝိုင်းဝိုင်းပြီးသွားပြီเนาะကဲအဲ့ဒါဆိုရင်အဲ့လိုဝိုင်းပြီးသွားရင်ဒီမှာခုနပြောတဲ့ကျွန်တော်တို့ဆက်ကြဝိုင်းပုံလေးဖြစ်ပြီเนาะအဲ့ဒီမှာဝါတလုံးရှိပြီကျွန်တော်ဂါရယူအောင်ဝရဗုဒ္ဓောဝရဗုဒ္ဓပါဠိစာတခြားငယ်ဗုဒ္ဓောဝရဗုဒ္ဓောဓာရီရေးချဝရဗုဒ္ဓောတချောင်းပြီးသွားပြီเนาะအဲ့ဒါကိုကျွန်တော်မှင်းနီလေးနဲ့ပြလိုက်မယ်เนาะဘယ်လိုရေးလဲဆိုတာဒီကနေပြီးတော့ဒီဝရဗုဒ္ဓောပြီးသွားရင်နောက်တစ်ခါဝါလုံးစမယ်ဝရဓမောဝရဓမောအဲဝရဓမောအဲ့ဒါကဒီထိကနေပြီးတော့ဒီထိဝရဓမောပြီးရင်ဝရတန်ခေါဝရတန်တာရီတည်တည်တန်နော်ဝရတန်ခေါအဲအဲ့ဒါကခုနလိုပဲမှင်နေလေးနဲ့ပြလိုက်မယ်အဲ့ဒါဒီထိတခုဝရတန်ခေါဝရိတ္တရောဝရိတ္တအကြီးဝရိတ္တရောအဲအဲ့ဒါကိုဒီထိနော်ကျွန်တော်ဒီလိုရေးလိုက်တာပါပြီးတော့ဝရစေတောဝရစေတောအဲဝရစေတောအဲအဲ့ဒီရံလဲဒီလိုလေးသွားလိုက်ပါတယ်ဝရံရောက်သေးတယ်ဝရံဒေတုဝရံဒေတုအဲအဲ့ဒါလဲဝရံဒေတုဒီလိုလေးတကြောင်သွားလိုက်ပြီနော်ဝရံဒေတုဝရိဟိမိဝရေဟိမေဝရေဟိမေအဲဒါလေးတကြောင်သွားလိုက်ပြီဝရံဝရံနောက်ဆုံးပြီနော်ဝရံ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 ကဲမိတ်ဆွေများအတွက်ဘာမှမခက်ခဲသောဝါဆက်ကြအစီအမံရေးသားနေတည်သွားပြီအဲ့တော့ကျွန်တော်ကအဲ့လိုစက်ကူလေးတွေနဲ့ရေးအဲ့ဒါလေးတွေနဲ့ရေးတယ်မတင်းတိမ်နိုင်မတင်းတိမ်နိုင်တော့ကျွန်တော်မှဒီလိုကြေးလင်မန်းလေးတစ်ခုရှာကြေးလင်မန်းလေးရှာပြီးတဲ့ခါရောက်တော့ကြေးလင်မန်းလေးနဲ့ကျွန်တော်ကဒီထဲမှာရေးဖို့လို့တော့ဒီလိုကညက်တစ်ခုရှာရှာပြီးတဲ့ခါလေးရောက်တော့ကျွန်တော်တိမ်မှန်သွားတယ်သွားပြီးတဲ့ခါလေးရောက်လေရောက်တော့အဲ့ဒီကြေးလင်မန်းလေးမှာအခုနရေးသလိုမျိုးအလဲကောင်မှာဘွားအဲပြီးသွားရင်ဘရာဘူတော်ဝန္ဒမောဝန္ဒသရီတော်ရိုက်ဝန္ဒဒီမေဝန္ဒဝန္ဒအဲ့ဒါပြီးသွားတာနဲ့ဒီမှာဒီလိုဖြစ်သွားပြီနော်ဝရဗုဒ္ဓောဝရဓမ္မောဝရတန်ခေါဝရိတရောဝရစီတောဝရံဒီတုဝရိဟိမေဝရံဝရံဆိုပြီးတော့ကြီးမှာထွင်းပြီးတော့ဝါစကြခါတော့ရေးလိုက်တယ်အဲ့တော့ဒီကြီးလင်မန်းဟာရွှေလင်မန်းအဲ့ဒီရွှေလင်မန်းလေးထဲမှာကျွန်တော်ကဒီထဲကိုသမင်းစီစံစားယူထည့်တယ်အဲ့တော့မှင်းနဲ့ရေးထားရင်ရေးဆေးလိုက်တာနဲ့ပြက်သွားမယ်နောက်တစ်ခါတစ်ခုခုနဲ့သုံးလိုက်တာနဲ့ပြက်သွားမယ်အော်အခုကြီးကိုထွင်းထားလိုက်တယ်ဆိုတဲ့ခါရောက်တော့အဲ့ဒီမှာသမင်းစီစံစားပြူထည့်မယ်ထည့်ပြီးသွားရင်လာပြင်းနေလဲရောက်တော့အဲ့ဒီသမင်းစီစံစားပြူစားပြူစွန့်ကိုကတ်မယ်ပြီးရင်ကိုကစွန့်စားရင်ဟဲ့ဒီဝါပြောစီတဲ့တကကိုစီကိုပြည်ပြောဝါရောက်ပြီပေါ့နော်အဲ့တော့ဒီမှာဆရာခန့်ကျော်စွာဘာဖြစ်လို့တယ်လီဖုန်းတွေမကင်တာလဲခင်ဗျားကျွန်တော်တို့ကိုပြစ်ထားတာလားခင်ဗျားကျွန်တော်တို့ကိုပြစ်ထားတာလားဘယ်သွားနာလဲဘာလုပ်နေရလဲဆိုတော့မိတ်ဆွေများတိမ်ထဲမှာတရားအုပ်ထဲတကုတ်ကုန်းနဲ့ဒီလိုရင်းနိုင်ဖို့လို့အတွက်ကိုစူးစမ်းအထုတ်နေရပါအဲ့လိုရင်းနိုင်ဖို့လို့အတွက်အထုတ်တာအဲ့လိုရေးဖို့လို့တည်းလင်မန်းအချက်20လောက်အလဟသာဖြစ်အောင်ရှောက်ချစ်ပြရသေးတယ်အဲ့ဒါတွေကိုချစ်လဲပြီးသွားပြီဟာဝါလုံးကစောင်းနေတယ်အဲ့ဒါပြက်အာဟိုရာပြင့်နေတယ်ဒီမှာနောက်ကကြီးကိုရေးရတယ်ဆိုမလွယ်ကူပါဘူးเนาะဒါကြီးကိုတကယ်ရေးကြည့်မှသိမှာမလွယ်ကူအဲ့ဒီကညစ်လက်4 5 6 6လောက်သွားပြီကညစ်ကအချွန်လာလိုက်အတုံးလာလိုက်အကြီးလာလိုက်နေเนาะအဲ့လိုနဲ့ဝါဆက်ကြအစီအမံကိုဝါရင်းကာလာတစ်ခုလုံးအားထုတ်ပြီးတော့အောင်မြင်မြင်နဲ့ကြင်ကြံပွားများနိုင်ခဲ့ပါတယ်အဲ့တော့ခုဒီခါမှာတော့ဗာလင်းပြောခြင်းလဲဆိုတော့အဲ့လိုဝါဆက်ကြကိုကြီးမှရေးပြီးတော့ကျွန်တော်ဝါဆက်ကြောင်ကြီးမှရေးပြီးတော့သမင်းစီစံစားပြူကတ်တယ်စားစရာပေါ်ချက်ကလည်းမနေဘူးစားစရာ
ပေါ်ချက်ကလည်းမနေဘူးပြီးတော့ပြည့်ပြည့်စုံစုံအဖက်ဖက်ကလည်းအထောက်ပံ့ရတယ်အဲဒါကြောင့်မလို့ကျွန်တော်ကြီးလင်မန်းလေးမှာဝါဆက်ကြအစီမံလေးအောင်မြင်စွာရေးသားပြီးစီးပါတယ်အဲ့တော့လင်မန်းအထူးနဲ့အပားနဲ့နှစ်ခုလာပြန်ရောကိုဗစ်ကာလဗျာကိုဗစ်ကာလဆိုတော့ဖျားဆောင်တဲ့နေနဲ့လည်းအကုန်ပိတ်တယ်အကုန်ပိတ်တယ်ကိုကလည်းအဲ့ဒီကြီးလင်မန်းမှာမရေးရင်ကိုမနေနိုင်ဘူးရေးကိုရေးကျင်နေတယ်အဲ့လိုရေးကျင်နေတော့ရေးကိုရေးကျင်နေတော့နော်အဲ့ဒါနဲ့အဲ့ဒီကြီးလင်မန်းမျိုးလေးကိုလိုက်ဆရာလိုက်ကြဒီကဒီကြီးလင်မန်းတွေမှာပြော့တယ်ကြီးလင်မန်းပေါ့နော်အဲ့ဒါပါပါလေးတွေကဈေးတန်းမှာရောင်းတာတဲ့အော်ဒါမှာကျင်နေဆိုရင်ကြီးအထူမှာမှရတယ်တဲ့လင်မန်းအသာထူမှအဲ့လိုထူးနေမှရတယ်ပေါ့နော်အဲ့လိုထူးနေမှလည်းထွင်းလို့ရမယ်ဖြစ်လို့ရမယ်လှုပ်လို့ရမယ်ပေါ့ဆိုတော့လင်မန်းအထူတွေမှားတယ်မှားလဲပြီးသွားပြီလင်မန်းလေးတွေလှုပ်လိုက်တယ်လင်မန်းလေးတွေလှုပ်လိုက်တယ်အဲ့လိုလင်မန်းလေးတွေလှုပ်လဲပြီးသွားပြီစီရင်လိုက်တယ်စီရင်လိုက်လဲပြီးရောကျွန်တော်ကခုနပြောသလိုပေါ့ဗျာတယောက်တည်းငင်းငင်းကိုမနေတတ်တာပဲအဲ့တော့တယောက်တည်းငင်းငင်းကိုမနေတတ်တာမနေတတ်တော့တယောက်ချင်းစီလဲကျွန်တော်စီရင်ပေးဖို့လို့ဆိုစိတ်ကူးဖြစ်တယ်စီရင်ပေးကျင်တာပေါ့ဆရာခန့်ကြတော့ခင်ဗျာတယောက်တည်းကြီးလင်မန်းမှာဝါဆက်ကြရေးပြီးတော့ခင်ဗျားတော့နနတိတွေကအပုံလိုက်ပင်လိုက်နော်ဟိုဟာစားစရာဖို့ဒီဟာစားစရာဖို့တားနေတော့ရနေတယ်အဲ့ဒါလဲခင်ဗျားရေးတတ်တယ်အဲ့တော့အဲ့လင်မန်းမျိုးစီမံရဆိုရင်လင်မန်းကြီးသားအထူနဲ့အော်ဒါမှားတာဆိုတော့ကျွန်တော်မှားပြီးမယ်လင်မန်းမှားပြီးမယ်ရေးတာတော့ကူညီမယ်ဒါပေမဲ့တခုတော့ရှိတယ်ဒီဟာတော့ပြက်ပြက်သားသားပြောမှဖြစ်မယ်ကျွန်တော်ကအားနာတတ်လေကျွန်တော်ပြဿနာရှာခံရလေပဲနော်ပြက်ပြက်သားသားပြောမှဖြစ်မယ်ဆိုမှားတော့မှားဒါပေမဲ့ရတယ်ဆိုမှကျွန်တော်ပြန်ရမယ်ပြောမှာလင်မန်းတစ်ချက်ပြီးအောင်ရေးရတက်တောင်တသာရေးရမဟုတ်ဘူးဘယ်ဟုတ်ကိုယ်တိုင်ချစ်ကြည့်ဗျာကြီးလင်မန်းကိုယ်တိုင်ရေးကြည့်ဒီလိုပုံစံကြအောင်မပြောနဲ့ဟောကာကြီးခါဝေးပဲကြီးလင်မန်းမှာရေးကြည့်အတော့အခက်ခဲတယ်အဲ့တော့ကျွန်တော်ဖြစ်အောင်ရေးပေးမယ်အဲ့တော့တလားလဲကြိုင်လဲကြာမယ်15ရက်ကြိုင်လဲကြာမယ်ကြိုင်လဲကြာမယ်ဒါပေမဲ့ကြီးလင်မန်းဘိုးရဲ့ရေးရဲ့နော်ကျွန်တော်ရေးကလေးပေါ့နော်ရေးကလေးရေးကလေးပေါ့နော်ညံဘူးစောတဲ့ဆိုရင်စကလုံးကြီးပါတယ်ရေးကလေးအဲ့ဒါလေးကျွန်တော်ပေးအဲ့ဒါလေးကျွန်တော်စီစဉ်ပေးမယ်အဲ့တော့အခုဖုန်းနဲ့မဆက်နိုင်အောင်စာလည်းမပို့နိုင်အောင်တော့အခုရေးလို့မရသေးဘူးကျွန်တော်ရေးပေးမယ်ရေးပြီးသွားလို့ရှိရင်ကျွန်တော်ဘသူအတွက်ဘသူအတွက်ဘသူအတွက်အဲ့လိုနာမည်လေးနေနဲ့ကျွန်တော်စီစဉ်ပြီးရေးပြီးတော့ကျွန်တော်စီစဉ်ပေးမယ်နော်အဲ့တော့ဟိုကြီးပွားစီခြင်းပါတယ်ဝါပြောစီခြင်းပါတယ်တာယာစီခြင်းပါတယ်ကျမ်းမာစီခြင်းပါတယ်ချမ်းသာစီခြင်းပါတယ်ကိုတယောက်တည်းဘတ်တော့မှစိတ်ကူးမရှိပါဘူးကိုတယောက်တည်းချမ်းသာမှလည်းမဟုတ်ဘူးအဲ့တော့ကျွန်တော်ခုနရေးနည်းလေးကိုဘာလို့ရေးပြလဲကိုခန့်ကျော်စွာရဲ့ဆရာခန့်ရဲ့နော်ဆရာစီမှာစောင့်နေရမှာကြာလို့ကို့ဘာကိုရေးကျင်တယ်ဆိုကျွန်တော်ခုနဗီဒီယိုဖိုင်ရေးထားတဲ့ဟာလေးပြန်ရေးကြည့်ဘလို့ချစ်ပြီးရောဘလို့ရေးလဲဘလို့ချစ်ပြီးဘလို့ရေးထားလဲပြန်ရေးကြည့်လိုက်နော်အဲ့လိုရေးပြီးသားအဲ့လိုစီစဉ်ပြီးသားအဲ့လိုလုပ်တယ်ဆိုရင်နီးပါပြပြီးသားကျွန်တော်ခဏခဏပြောပါတယ်ကျွန်တော်ဆရာအဘမင်းတိန်ခါတို့ဆရာဇင်ရောင်နီးတို့ဆိုလဲဘယ်တော့မှနော်ဟိုပညာချမ်းမထားဘူးအကုန်လုံးနော်ဟင်းစားတယ်မဟုတ်ဘူးကွန်ချက်ပါပေးတယ်ပြောတယ်အကုန်တွန်ချပေးလိုက်တာယော့ယူအဘမင်းသိန်းကမော်ဘီချန်ကိုအဘရှိတော့ရောက်ခဲ့ဘူးတဲ့လူတွေဆိုရင်အင်းနေစမတွေအများကြီးရတာကျွန်တော်တို့ဂူသုံးနေတဲ့အင်းနေတို့စမတွေတို့ဆိုတာအများကြီးရတာအများကြီးအများကြီးရကြတာအဲ့လိုရပြီးတော့အဘဆိုပညာဘာမှမချမ်းမထားတာနော်ဒီမှာနောက်ဆုံးပိတ်ဘယ်လောက်လဲဆိုဘေးနေဆရာစီတောင်သွားစရာမလိုတဲ့စာအုပ်မျိုးတွေထီအဘမှာရှိတယ်ဒါဆိုရင်ဘဝတသက်တာနော်ယနေ့ဟာဘဝတသက်တာဟောဇလန်လို့ဘယ်ပင်ရင်းစားစီမှတော့သွားစရာမလိုတော့ပညာကုန်အကုန်ပေးခဲ့တာကျွန်တော်တို့ဟောဇလန်ရင်ဒီစာအုပ်တွေခုဒီကိုးကားနေရတော့เนาะဒီပညာရတွေခုဒီကိုးကားနေရတော့အဲ့ဒီမှာဗာမင်းသိန်ခတဲတော်ဟောနီးအကုန်လုံးဘလို့ဟောမလဲဗာညာเนาะအပြည့်အစုံပညာသားမချန်ဆရာသားမချန်အကုန်လုံးအိတ်တော်ဖာမောသင်ပေးတာပြောပေးခဲ့တာအရန်ကိုလည်းကျွန်တော်တို့တို့အထောက်ပံ့ဖြစ်တယ်အဲ့တော့ကျွန်တော်လည်းကျွန်တော်တက်တာနည်းရင်နည်းလိမ့်မယ်မပြည့်တာဖြစ်ရင်ကြံရင်ကြံလိမ့်မယ်ဒါပေမဲ့ကျွန်တော်သိတာကျွန်တော်အကုန်လုံးတော့ဆောင်ရွက်ပေးလိုက်တယ်လုပ်ပေးလိုက်တယ်เนาะအဲ့တော့ရင်းနှီးလေးသိတယ်ကိုယ့်ဘက်ကိုကြိုးစားပြီးရင်းကြည့်ခြင်းနဲ့ဆိုရင်ကျင့်ဖြစ်သွားရင်ကြီးလင်မန်းပေါ်မှာရင်းအဲ့ဒါကြီးပွားချမ်းသာစေတဲ့ဓာတ်ရတယ်ကျွန်တော်တို့လည်းဝါလုံးလေးပဲရေးတာဘာအပြစ်မှမရှိဘူးဒါရေးလို့မှားသွားရင်လည်းအပြစ်မရှိပါဘူးမှားသွားရင်ပြင်ပြကြီးလို့မကောင်းတာပဲရှိရင်ရှိမယ်ပြဿနာမရှိဘူးเนาะအိမ်မှာတော့လင်မန်းဝယ်တဲ့ပြဿနာတက်လိမ့်မယ်ဘာကြောင့်ဆိုတော့လင်မန်းနဲ့လေးကြည့်ရင်လည်းလင်မန်းမိုးတွေကုန်လို့လင်မန်းမိုးတွေကုန်လို့ဆိုပြဿနာဖြေရှင်းရလိမ့်မယ်ဒါကိုတို့တွေမလို့ပြောပြတာเนาะအဲ့တော့အလုံးအတွက်ကျွန်တော်ဒါစီစဉ်ပေးမယ်အလုံးအတွက်ရအောင်လုပ်ပေးမယ်ကျွန်တော်တီးခံပြီးနည်းနည်းလေးစောင့်တော့အထူးသဖြင့်အရန်ရင်းနှီးနေတဲ့လူတွေတီးခံမှာကျွန်တော်အဲ့ဒါလည်းအနုညွတ်မေတ္တာရက်ခံတယ်တချို့ဆိုဖုန်းဆက်မရဘူးဆိုပြီးတော့စိတ်တွေကောက်ကြအောင်ရှိတယ်စိတ်မဆိုးနဲ့စိတ်မကောင်းနဲ့အပြင်ကျွန်တော်စိတ်ထဲမှာအမြင်အလေးနဲ့ရှိတယ်ဘာလေးလို့ဆူတောင်းပေးတယ်နော်ကဲအလုံးဒီနေ့ည
နော်ဝါစကြာနဲ့နော်ဝါပြောတာရစီတဲ့စကားလက်ဆောင်လေးကိုအားလုံးကျင့်တဲ့ဝမ်းမြောက်နိုင်ကြလိမ့်မယ်လို့ကျွန်တော်ယုံကြည်မျှော်လင့်ပါတယ်နော်